မမင်္ဂလာပါရှင်ဟုတ်ကဲ့မင်္ဂလာပါဟုတ်ဒီနေ့ရမ်းလှနေရနော် Thank you ဟုတ်အခုဒီရွှေရောင်နေ့ရက်များဆိုတဲ့ live show မှာအမတီဆိုတာနှစ်ပုတ်လို့သိရပါတယ်ရွှေရောင်နေ့ရက်များဆိုတဲ့ title အပြင်နောက်ထပ်တစ်ပုတ်ကိုလည်းသိပါရစေကိုငုံနေတာတိလားဆိုတဲ့တခြင်းလေးဟုတ်ဦးလေး KED ရေးထားပေးတဲ့တခြင်းဟုတ်ကဲ့ဒါဆိုလို့ရှိရင်မရဲ့တခြင်းတွေကိုပရိသတ်နဲ့အတူနားထောင်ကြည့်လိုက်မယ်နော်ဟုတ်ကဲ့ပါ